အရေးအတွက်ပြည်မီသောမျိုးစဘာထုတ်လုပ်မှုနှင့်ဖြန့်ဖြူးမှုစနစ်ဖွံ့ဖြိုးရေးစီမံကိန်းမှာဆောင်ရွက်နေတဲ့စီးပွားပြည်မျိုးတန်မျိုးစစ်CS စာရွေးတင်ကြမှုဒင်းနဲ့အနေဖြင့်ရာဝတီတိုင်းဒေသကြီးပသိမ်မြို့စိုက်ပျိုးရေးဦးစီးဌာနတိုင်းဒေသကြီးဦးစီးမှုရုံးတွင်ရှိသောအစည်းအဝေးခန်းမှာစီးပွားဖြင့်မျိုးတန်မျိုးစစ်ထုတ်လုပ်မှုနည်းပညာနှင့်ပတ်သက်သောမျိုးရွေးချက်ချင်းမျိုးစစ်စာရေးစိမ့်ွက်တန့်စင်ချင်းပြိုးကင်းမြေပြုပြင်ချင်းမျိုးစစ်ချချင်းပြိုးနှုတ်ချင်းရွှေပြောင်းဆိုင်ချင်းမျိုးစာအသုံးပြုချင်းဘုံမွားယောဂနှင့်နိမတုတ်ယော
ပြောင်းရှင်းခြင်းဝင်းစင်းစစ်ဆေးခြင်းစတဲ့စိုက်ပျိုးရေးနည်းပညာများကိုသင်ကြားပေးပြီးလက်တွေ့စိုက်ခွင့်လုပ်ငန်းများအနေဖြင့်ပသိမ်မြို့တရောင်းချောင်းမြို့တန်ဆန်ရှိစပါးစိုက်ခွင့်များတွင်သင်တန်းသားများကိုယ်တိုင်ပါဝင်ပြီးလက်တွေ့ပြုလုပ်၍လေ့လာသင်ယူခွင့်ရအောင်လေ့ကျင့်သင်ကြားပေးကြပါလေ။သင်တန်းပေးရမှာဂျပန်နိုင်ငံမှပညာရှင်များနှင့်စိုက်ပျိုးရေးဦးစီးဌာနမှစိုက်ပျိုးရေးပညာရှင်တို့မ
ဒီဘာပြမြို့တန်မြို့စိထုတ်လုပ်မှုတင်နှံတွင်ပြုတ်ကင်းမြေပြုပြင်ခြင်းမှာရေသိမ်းကြိမ်အထိစုစုပေါင်း၅ကြိမ်ရှိရာပြို့ထောင်ကြိမ်တွင်တစ်ကြိမ်ရွှေပြောင်းဆိုင်ကြိမ်တွင်တစ်ကြိမ်နှင့်ဝင်းစင်စစ်သေးခြင်း၃ကြိမ်တို့ပဲဖြစ်ပါတယ်။ယခုနှစ်2019ခုနှစ်မှာရေအဝတီတိုင်းဒေသကြီးတွင်ရှိမြို့နယ်23ချောင်းမြို့နယ်မှာစိုက်ပျိုးပညာပေးဝန်ထမ်းများကိုစီးပွားပြမြို့တန်မြို့စိထုတ်လ
Kalau di ni jembar eh, buaya lo, yang lain di tadi sabiui uzi tanah ni, caya kuat buku bang sahaja. Jadi tu biar mido, yudan terlalu ye ni, sabiui sini punyui si makan ini sedemah. Kalau sabiui le tu, sahaja ni jadi cepat. Caya kuat sih mah, usang biro, nengen jama pinya sih mah, sabiui uzi tanah mah, mimiu bu SMA pawai mah. Ubang biro, nyalu di, mana macam tu, nyalu pinya, bebar. Jadi cengal le luar dia lengan ni, pinya be sama biro kama. Tiada ni biro, jasi lade dua jauh ni, nyalu nemasi de, kau mui mimi mui nemasi de, mana ni pinya biro, nyalu tenam be lade sari lade pinya le, sama macam biro. Nampak tak, nampak tak dek kuni kani sari biro. Hendra labu da, nyamuk ya sura domu nema, sari sama macam biro. Di domu, yuca lade domu nema. Lelama, uye, ngaze sini, te lelama diulang te ikan, nuna ikan ngaze, nyalu, kadang misalnya kebal. Aje am, alu sahaja ni ama. Lelama itu, ni bina biji, nyuzi mian topan biji, tapi udah ni, pemubis ni mian, topan biji dia kacau, nyalu, di nyuzan terlalu jual luar de, seni biji, cawdan terdalam sajuju, nyukun nyu biji, bau mian kesian sahaja, sahaja lengan ni ne, bus harvest technology ni jadi jadi ini, nyalu, ni seni caca, lelama itu. Saya juga tuh tengah biasa belok, nyalu sampai ke bawah. Di mana mana gula, cingkala, jadi la, lalu sampai longan ni gula, nyalu ni punya belok, lepas mari gula, ni kat cica belok, sampai ke bawah. Ini malah, yang dah di tadi, nasi cawun ni mah, tuh cebelok, sampai sampai sini cebelok bawah. Di ni cuma lepas mah solusi, yang dah di tadi nasi cawun ni mah, tangan tangan ni jadi, kaya ni mesti tangan ni mah biar, bukan yang di tadi mah, mesti tangan ni, cule, bawa ni belok, nyalu saya juga tuh. ตีนดีแล้วเลยตุ้ยเชี่ยมาเก็บไปสาธุเดินจ้าอย่ามาบางเชียงยืนเนี่ยมีกว่าเบจินบาดายกูเดินจ้าไปด้วยแล้วพอดักยัยสายดูยูซีจานามาแค่มีเสียดาวงันดอกเห็นยีก้าสีบ้าบีมีแต่มีเสียทั่วโลกยามาบางเชียงยืนเนี่ยมีกว่าเบจินเนี่ยยีบ้ามุมยาวูเด็กคู่ลูกเบียวเบียวมาเลยจะมาเรื่องมีแต่ทั่วโลกนี่มาบางเชียงยืนเนี่ยมีกว่าเบจินฮะไม่แต่ยีบ้าเลยลูกนี่ สวัสดีทั่วโลกเลยเนี่ยมาแต่ใจสีใบโตมุ่งจะประมาณสิบสี่ที่บางเชียงยืนลงงานฮะไม่แต่ยีบ้าวะ
ပါကြောင့်လဲဆိုတော့အဲ့အချိန်မှာဆိုလို့ရှိရင်ကာဝယ်နေနေရတဲ့စရိတ်စကားတက်တာတွေလွယ်ကူတယ်နောက်တစ်ချက်ကအဲ့ဒီအချိန်မှာပေါင်းနေစဘာပင်ကရှင်ပြိုင်နေတဲ့ကာလဖြစ်တဲ့အတွက်ကြောင့်အဲ့ဒီအချိန်မှာကျွန်တော်တို့ပေါင်းနေနေလို့ရှင်းလင်းနိုင်ခဲ့မယ်ဆိုလို့ရှိရင်စဘာရဲ့အထွက်ကပုံမူလာတဲ့အပြင်ကုန်ကျစရိတ်လည်းကတ္တာမှာဖြစ်တဲ့အတွက်ကြောင့်ပေါင်းရှင်ရဲ့လုပ်ငန်း
ဒီနေ့ကျွန်တော်တို့ရွေးချယ်ပြီးတော့ဒီနေ့ပေးရခြင်းဖြစ်ပါတယ်မြို့ွက်ပေးတဲ့နေရာမှာရိုးလိုက်ပေါ့နော်ကြီးလိုက်တယ်အဲ့လိုပါဆိုလို့ရှိရင်ကျွန်တော်တို့ ဆိုက်တဲမော်နော်ဆိုက်တဲနေကအပင်ကလွဲပြီးတော့ကျန်တဲ့၆တန်းတန်းလက်ထဲမှာရှိနေတဲ့အပင်လေးနောက်တစ်ခါငါကလိုင်းနေထဲမှာရှိနေတဲ့အပင်မှန်သမျှကိုကျမတို့ကနှုတ်ပေးရပါမယ်အိမ်မှာတွေ့တော့ဆိုတာဘာကြောင့်လဲဆိုတော့အဲ့ဒီဥစ္စာတွေကဟာကျမတို့ဆိုက်တဲ့မြွေရဲ့ကောက်ပင်ကလက်အံဘက်တွေကကြတာလဲဖြစ်ကောင်းဖြစ်နိုင်တယ်နောက်တစ်ခါဟာဂျီရဲ့ပင်ရင်းပင်ညာနေရနေပြီးတော့ထပြီးတော့ပောက
များထွက်တဲ့အချိန်ထိကိုလည်းပဲပုံသဏ္ဍာန်ကိုကြည့်ပြီးကျမတို့စိုက်တဲ့မျိုးနဲ့မတူတဲ့ပေါ့နော်ကျမတို့ကပေါ်ဆန်းစိုက်ထားမှာဆိုရင်ပေါ်ဆန်းနဲ့မတူတဲ့တခြားနှံကားကိုစေတုခါကိုအဲ့လိုမျိုးအပင်ရဲ့ပုံစံမျိုးတွေတွေ့ခဲ့မှာဆိုရင်လည်းကျမတို့ပယ်ပြရမှာနောက်တစ်ချက်ကဘာလဲဆိုတဲ့အခါကျတော့ရွက်တွေမှာအဖြူစင်းတွေအဖြူချားတွေအဲ့လိုပါတဲ့အပင်မျိုးဆိုလို့ရှိရင်လည်းကျမတို့ဓာတ်တွေကိုလည်းပဲဒါမျိုးခွဲအနေနဲ့ကျမတို့ပယ်ပြရမှာနောက်တစ်ခါပန်းပွင့်ချိန်ရောက်လာပြီပန်းပွင့်ချိန်ရောက်တဲ့အခါကျလို့ရှိရင်လည်းကျမတို့တဲ့စိုက်ထားတဲ့အပင်ရဲ့သတ်မှတ်ထားတဲ့ပန်းပွင့်ချိန်နဲ့စောပြီးတော့ပွင့်တဲ့ပင်လေးနောက်ကျပြီးတော့ပွင့်တဲ့အပင်လေးအားလုံးကိုပယ်ပြရမယ်နောက်တစ်ခါစိုက်ထားတဲ့ကျမတို့မျိုးရဲ့ပန်းပွင့်တဲ့ type နဲ့မတူတဲ့နှံထွက်လာတဲ့ပုံစံမတူတဲ့ဟာတွေဆိုလို့ရှိရင်လည်းပယ်ပြရမယ်အမီးတွေပါတာတွေပယ်ပြရမယ်ဒီတိုင်းပဲကျမတို့ရင်းမဲ့ချိန်ရောက်လာပြီဆိုလို့ရှိရင်လည်းစောပြီးတော့ရင်းမဲ့တဲ့ဟာတွေကိုပယ်ပြရမယ်နောက်ကျပြီးတော့ရင်းမဲ့တဲ့နှံတွေပယ်ပြရမယ်အဲ့ဒီချိန်မှာကျမတို့ခုနကစပယ်ရိုင်းတွေတွေ့လို့ရှိရင်လည်းပယ်ပြရမယ်မျိုးတန့်ထုတ်လို့တယ်ဆိုတာကျမတို့ကအထွန်းနှိုးရဖို့ထုတ်လို့တာမဟုတ်ပါဘူးအဲ့ဒီမှာသူ့ရဲ့ပေါ့နော်ပီနိုတိုက်ဂျီနိုတိုက်ပေါ့ဆိုတဲ့ပေါ့နော်သူ့ရဲ့ဗီဇရုပ်သွင်ပြင်နေအားလုံးတူညီတဲ့မျိုးကိုရဖို့အတွက်ကိုထုတ်တဲ့အတွက်ကြောင့်ကျမတို့ကမျိုးခွဲပယ်ခြင်းမျိုးခွဲပယ်ခြင်းကိုကျမတို့တည်တည်ချာချာလုပ်ပြရမှာအထွန်းနှိုးညော်နေတော့မှဆိုးလို့ဆိုပြီးတော့ကျမတို့ခုနကပေါ့နော်ပယ်သေးတဲ့အပင်တွေကိုမပယ်ဘူးဆိုလို့ရှိရင်ကျမတို့ဓာခွဲခန်းမှာစစ်လို့ရှိလို့ရှိရင်အဲ့ဒီကျမတို့ရဲ့မျိုးကမျိုးတန့်မှမဟုတ်တဲ့အတွက်ကြောင့်ကျမတို့စီးပွားပြီးမျိုးတန့်ဖြစ်နေကျမတို့ဖြန့်ပြူးလို့မရပါဘူးဒါကြောင့်မို့လို့တောင်သူကြီးတွေအနေနဲ့မျိုးတန့်စိုက်ပျိုးထုတ်လုပ်တဲ့ဆိုတဲ့နေရာမှာမျိုးခွဲပယ်ဖို့အတွက်ကိုထရနိုးကြာသွားမှဆိုပြီးတော့ကြောက်ရွံ့ပြီးတော့အဲ့လိုမပယ်တာမျိုးကိုမလုပ်ဖယ်နဲ့တကယ်ပဲတန်တရားရှိတဲ့အပင်ကျမတို့ရဲ့မျိုးနဲ့မကိုက်ညီတဲ့အပင်တွေမှန်သမျှကိုလည်းကျမတို့အားလုံးပယ်ပစ်ဖို့အတွက်ကိုဟိုပေါ်တော့ကျမအနေနဲ့ထပ်လောင်းပြီးတော့ပြောချင်ပါတယ်တင်နာသားမြောက်ကိုစိုက်ခွင့်ရအတွင်းမှာလက်တွေ့တင် जा ပေးနေတဲ့ပသိမ်မျိုးမြောင်ချောင်းမျိုးတန်ချံမှချမ်းတာဝန်ခံဒေါက်ခင်သေးဦးကလည်းလက်တွေ့ဆောင်ရွက်ခြင်းအကျိုးကျေးဇူးများမျိုးကွဲနှုတ်ပယ်ခြင်းအကျိုးရလဒ်များမျိုးကွဲနှုတ်ပယ်ရမည့်အချက်များကိုယခုလိုပြောပြပါဗျာလက်တွေ့စိုက်ခွင့်လေးပေါ်မှာကျမတို့အားလုံးစုစုပေါင်းပေါ့နော်ကျမတို့ပသိမ်ချမ်းမှာဆိုလို့ရှိရင်၄ချိန်အခုဆိုလို့ရှိရင်တတိယချိန်ဖြစ်သွားပါပြီနော်နောက်ဆုံးဆိုလို့ရှိရင်ကျမတို့နိုဝင်ဘာလဆိုလို့ရှိရင်လုပ်တာချိန်ပြန်လုပ်မယ်။မှုပြချက်မှာဒါစက်တင်ဘာမှာမှုချက်မှာတစ်ချိန်လုပ်ပါမယ်။လက်တွေ့လုပ်ချင်ရရင်တနန်းသားတွေမှာဆိုလို့ရှိရင်စပားနော်မျိုးကွက်နှုတ်ပယ်တဲ့ခါမှာဘာတွေနှုတ်ပယ်ရမလဲ။နော်ဘာတွေနှုတ်ပယ်ရမလဲ။ဒီမျိုးမှန်တဲ့မျိုးကွက်ကိုနော်သူတို့ကတေးချာပြီးတော့မှတေးချာလက်တွေ့လုပ်ချင်အပြင်သိသွားမယ်။အချို့ဆိုလို့ရှိရင်မျိုးကွက်သာနှုတ်တယ်မသိဘူးပေါ့နော်။မျိုးမှန်မသိမျိုးကွက်မှန်မသိဘူးပေါ့နော်။တကယ်လို့သူတို့ကျမတို့ကတေးချာဒါဘာပေါ်ဆန်းရင်ဆိုလို့ရှိရင်ဒါပေါ်ဆန်းရင်မျိုးမှန်ဒါဆိုလို့ရှိရင်မျိုးကွက်ဆိုတော့တခြားရှင်းပြရတဲ့ဆိုတဲ့အကြောင်းသူတို့မှတင်နန်းသားမှာမျိုးခွဲနဲ့မျိုးမှန်ကိုသိမယ်။သိရဆိုတဲ့အကြောင်းမျိုးခွဲနှုတ်ပယ်တဲ့ခါမှာဆိုလို့ရှိရင်သူကတိတိကျနှုတ်နိုင်မှာပေါ့နော်။ဒါနဲ့မယ်ဆိုမျိုးခွဲကိုနှုတ်ပယ်ခြင်းအားဖြင့်ကျမတို့ကမျိုးကောင်းမျိုးတန်မျိုးစည်ကိုရရှိမှာဖြစ်ပါတယ်။ဒီနေ့အချိန်ကတော့မျိုးခွဲနှုတ်ပယ်တာရဲ့ပေါင်းပြတ်နှုတ်တာရဲ့ဖြစ်ပါလေ။မျိုးခွဲနှုတ်ပယ်တာအခုမျိုးတန်ကိုဆိုလို့ရှိရင်ကျမတို့ကမျိုးခွဲကိုအထူးကထားနှုတ်ရမယ်။မျိုးခွဲဆိုလို့ရှိရင်မျိုးခွဲကိုကျမတို့ကအချိန်မရွေးနော်ကွင်းစင်းပြီးတော့အပင်သက်တမ်းနှစ်ပတ်နေစပြီးတော့မှဟိုးရေသိမ်းတဲ့အချိန်ရှိကျမတို့နှုတ်ပယ်ရမှာ။တကယ်လို့မျိုးခွဲမနှုတ်ဘူးဆိုလို့ရှိရင်ကိုင်းထဲမှာမျိုးခွဲနှုတ်ပယ်ခြင်းရည်ရွယ်ချက်ကဗီဇတတ်မှုပေါ့နော်။စပားတွေမှာဗီဇတတ်မှုပဲ။အဲ့ဒီဗီဇတတ်မှုအတွက်ဆိုလို့ရှိရင်မျိုးခွဲကိုတောက်ရှောင်းနှုတ်ပယ်ရမှာဖြစ်ပါတယ်။မျိုးခွဲနှုတ်ရမယ့်အချက်မှာဆိုလို့ရှိရင်ကျမတို့အခုအချိန်ရဆိုလို့ရှိရင်ဟိုပါပေါ့နော်။ဒါအပင်ပွားစီးတဲ့အချိန်။အပင်ပွားစီးတဲ့အချိန်မှာဆိုလို့ရှိရင်အပင်ပုံစံနဲ့မတူတဲ့ဟာတွေနော်။အရွက်အယောင်မတူတဲ့ဟာတွေ။အပင်အနိုင်မြေမတူတဲ့ဟာတွေအခုအချိန်မှာတော့ကျမတို့နှုတ်ရမှာဖြစ်ပါတယ်။နော်မျိုးခွဲနှုတ်တဲ့ခါမှာမျိုးခွဲကိုတော့အပင်တန်းအသက်တန်းတစ်ချောင်းလုံးမှနှုတ်ဝင်မယ်။နောက်ပန်းပွင့်ချိန်မှာဆိုလို့ရှိရင်ပန်းပွင့်ချိန်မကြီးတဲ့ခါကြီးပေါ့နော်။အပင်ပုံစံနဲ့မတူတဲ့ခါတွေအပင်အရက်အနိုင်မြင်တွေကိုကြည့်ပြီးတော့နှုတ်ဝင်မှာဖြစ်ပါတယ်။
Yimajin solution is a balloon US Aruba, Pomono, and a new team. No, my dear. Sale, in Anamiago, let me think I had a group in a group in a quabby, somewhere touching Luchin in ya, Yoda don't say in Jujizumia, Yoda don't down in Yadra, you say I need a Chemiago, the Kulu Sale, your group a group is not a chinima, Jamaru, or Sanyo, no, or Sanyo, Jamarua, at the year, Nasena site, Nasena setting a site, a site a kama, group ea, shilema, shilema, groupia, salema, salema. Shilama, shilama, and salema, salema, behapu, we are gone the bono, Sibiziano, or Sayamano. He built in the same bono, behapu, gone the lip, behapi, more book on the lip, behapu, gone the lip, Sudao, Jamaru, Pijinu, a loop, and such a hip. You then don't get your arche, Savar, take the kama, triple, Savar, twenum, pude, ye do you lay, gone. No, ye do you lay, gone, Nabido, who secretly, gone. Without security, Apian, don't do it, Josie was a good on the solution, Mudan, who like Dining no? Mudan, Mudan, my pinny day, Jamaru Chamale, Chodaha, Malau Pinny. Down the road, Josie has a guard, or down the road, Jamaruci and Muriel, you didn't know. Jacama, Muriel, Drua, Sai Lucian, Didimetari, Dainta, which looks down the road, down the road, Mugabiama, Drua, Pine, Mugabiama, Drua, Coma Surubono, Mugabedecama, a trouble, Josie, no? Mugabedecama, the Gallo did a case of the Ega solution, the Dimeta. Tango Dreamata, Dreamer Song Show, eh? Awa, do you see no one solution? You see no one, go wrong. The girl green, Dinan see no one. I don't talk on solution, the Tongue wrong quarry. But I'm a drama, Jumia did me, I see. Down the old Yogina, New Way War, no? New Way Go, be at the Nanashaluma, New Way Pew, New Way Pema, Mudan, Yam, Mudan Yama, Sinung Gong with one. Then Adam Yahoo, see what being Mudan music, Tolo Yen, Yibin Yahoo, Legend, Dinja Baby again, Dinja Babu Stamia, Yiswegin. Easy law would have question that chain. You don't tell Zagam Yahoo, Quinzelly Lajin, Sare, then Adam Yah lower than Nibin Yam Yah, Bohuduram Yahoo, then Jalijin Bini Bare. He then Emma, Bowen Day on it, can eat down Mune, Sabio Uzi Tanama, Mune Music Downwagan, Talking Mimi Uvale. ဒီတင်တဲ့မှာရရှိတဲ့နီးပညာနဲ့ဘုဒ္ဓတရားများအားပြန်လဲအသုံးချနိုင်မဲ့အစီအစဉ်များကိုယခုလိုပြောပြပါတယ်ကျွန်မဟန်ဒီတင်တဲ့ဟိုကျွန်မတို့ကိုင်းကောင်းမြို့နယ်အနေနဲ့မျိုးစေ့ထုတ်တောင်းငန်းတယောက်အနေနဲ့ကျွန်မတို့ကိုင်းကောင်းမြို့နယ်မှာအေကောင်90မျိုးစေ့ထုတ်ဖို့တကူတက်ရောက်ရခြင်းဖြစ်ပါတယ်ကျွန်မတို့ကိုင်းကောင်းမြို့နယ်မှာဆိုလို့ရှိရင်အတွေ့အကြုံအဖြစ်6အဆူတောင်းလို့
ตองนูเรียวนับปัดเจนลูกโอและตองนูเรียวซื้อนี่ทาบีဖြစ်ပါတယ်ကျမတို့အနေနဲ့ကတော့မျိုးပဲကိုတုံးကျင်စစ်စေးมาဖြစ်ပါတယ်ပြင်မွားအများဆုံးထွက်ချင်ရင်ပန်းတန်ချိုင်ဖွင့်ရင်မြေသိမ်းမြေတစ်ပတ်လို့မှာကျမတို့ဒီဟာကွန်းစင်စစ်စေးมาဖြစ်ပါတယ်ကျမတို့လူမျိုးစစ်ထုတ်လုံငန်းကိုလုပ်တဲ့အတွက်ကြောင့်မဟုတ်စိတ်နဲ့ခရင်ကိုတောင်းသူကကွဲသွားมาဖြစ်ပါတယ်ကျမတို့ကတောင်းသူဟာဒီမျိုး
ပြာလေးတွေနဲ့ဆိုလို့ရှိရင်တောင်ကြီးမိသားစုတွေမှာတသက်တာဆွဲသွားအောင်ဆိုပြီးတော့ကျမတောင်ကြီးအတွက်ပြာလေးတွေဆက်ထားပါတယ်အခုတမန်းဆိုလို့ရှိရင်ကျမတို့ကတမန်း၆ချက်စွာထွက်ဆိုတဲ့စကားတိုင်းပုံညက်နဲ့အင်းကြီးအိတ်တာတမန်း၆ချက်ပါအဲ့ဒါဆိုလို့ရှိရင်တမန်ပုတ်ကမယ်တမန်ညက်ကမယ်တမန်ညက်ကမယ်ပုံညက်နဲ့ဟောအေးဆိုလို့ရှိရင်တမန်အေးရမယ်တမန်ညက်ရမယ်တမန်အိတ်ကမယ်ဆိုပြ
ဒီနေ့ကိုကြောင့်နေနဲ့အကြံပြုကြပါတယ်ရှင်။တောင်သူလက်သမားဦးကြီးများနဲ့မိဘပြည်သူများခင်ဗျာ။စဘာဆိုင်ပြိုးထုတ်လို့ရမှာရည်သွေးကောင်းသောမျိုးတန်များကိုအသုံးပြုပြီးဆိုင်ပြိုးမယ်ဆိုရင်စဘာထွက်နှုန်းဟာ၁၀နဲ့မှ၁၀ဆတိတိုးထွက်နိုင်သလိုထွက်ရှိလာတဲ့စဘာများရဲ့ရည်သွေးဟာလည်းမြန်မာလာမှာဖြစ်ပါတယ်။ရည်သွေးပြည့်မီတဲ့စဘာများကိုဈေးကောင်းပေးပြီးဝယ်ယူကြသလိုအထွက်နှုန်းဒေါ်
ဒီနေ့ရဲ့အတွက်ရည်သွေးကောင်းမျိုးတန်များကိုအသုံးပြုရေးဟာအလွန်အရေးကြီးလာပါတယ်။ဒါအပြင်မျိုးတန်များကိုထုတ်လုပ်ပေးနေတဲ့မျိုးတန်ထုတ်တောင်းသူများရဲ့အခမ်းအနားဟာလည်းစပါးဆိုင်တောင်းသူလက်သမားဦးကြီးများဝင်ဝေတိုးတဲ့ရည်အတွက်အရေးကြီးလာပါတယ်။
ဆိုင်ပြိုးရေးဦးစီးဌာနနဲ့ဇေကာတို့ဘူးပေါင်းဆောင်ရွက်တဲ့အကြီးအကျယ်ပြည့်မီသောမြို့စဘာထုတ်လုပ်မှုနှင့်ဖြန့်ဖြူးမှုစနစ်ဖွံ့ဖြိုးရေးစီမံကိန်းဟာမြို့သားထုတ်တောင်းသူများကိုမြို့သားထုတ်နှီးပညာများအသင်ကြားပေးနေသလိုမြို့သားထုတ်တောင်းသူများကိုသင်ကြားပေးမယ်ဆိုင်ပြိုးရေးဝန်ထမ်းများကိုလည်းအသိပညာဗဟုသုတကျွယ်ဝစေရေးနှီးပညာဝိုင်းဆိုင်ရာကျွမ်းကျင်စေရေးဆန်းဆောင်ရေးမြင့်မား
တင်ဆက်လိုက်ရပါတယ်ခင်ဗျာ။